ညာကမာလည်းဖိတ်ဖိတ်သားတွေညာလေဖိတ်သားတွေကမှဖိတ်ကိုမသွားဖြစ်တဲ့လူတွေကျော်ကနေ20လောက်ကရှိတဲ့ဒီရန်ကုန်ရောက်လာတဲ့လူတွေကိုတော့သူတို့ရဲ့ငယ်တုန်းငယ်ဘဝတွေပြန်ပြေးကျင်တာပေါ့နော်သူတွေဟာပြန်ပြေးကျင်တော့ကိုတို့ကဒီအိမ်ဟောင်းလေးရှာတယ်ဟိုပုံစံလေးဆိုတော့ကိုတို့လောကနေ20 30လောက်ကပုံစံလေးမျိုးအခုတို့အမေတို့ဦးလေးတို့ငယ်တို့ကပုံစံလေးမျိုးကိုတို့ကပြန်လောက်တာပေါ့နော်ကိုဗစ်တော့ဗောနော2019ကကျွန်တော်စောက်ဖွင့်တာအွန်လိုင်းမှာစာရောင်းတာအွန်လိုင်းမှာကျွန်တော်တို့ဒီအုတ်သမီးတွေစာရောင်းတာခက်ကြီးကရောင်းတာတော့မဟုတ်ဘူးเนาะအုတ်သမီးရောင်းတယ်အုတ်သမီးရောင်းရင်မှအမနဲ့မှခက်ကြီးကတွေရောင်းနေမှကိုတို့ကဒီတာမီနယ်ဆိုရဲဆိုင်နေမှာဗောနော်တာမီနယ်ဆိုရဲကုတ်တိုင်းမှာကိုတို့ကခုကောက်မှာကိုတို့စောက်ဖွင့်တာလောကနဲ့နည်းနည်းကြော်လာပါဖွင့်ပြီးတော့မှကိုတို့ဒီဆိုင်လေးဖွင့်တာတော့6လကြော်လာပါရှိတယ်ဆိုင်မှာအဓိကတော့ကကြီးကြိုက်ပေါ့ကကြီးကြိုက်ပဲဗိတ်စားစားတွေရမယ်မွေငါးတွေရမယ်ပြီးတော့ဒီကကြီးကြိုက်မှာမတူတဲ့ပုံစံမျိုးပေါ့နော်ကိုတို့ငယ်တော့ဆိုကကြီးကဗိတ်မှာတော့တော့ဖီတွေထည့်စားကြတယ်အချို့ကျတော့ဝက်စီပန်းထည့်တယ်ဝင်ရောင်းထည့်တယ်အချောက်ကွေးထည့်တယ်ဂုံးထည့်တယ်ပုံစံချောက်ထည့်တယ်အဲ့လိုမျိုးကိုတို့ကဗိတ်တမျိုးလောက်ထားတယ်ကိုတို့ကစုစည်းပြီးတော့ဒီမှာတော့ဖီတွေနဲ့ကိုရောင်းပေးတာပေါ့ကကြီးကြိုက်မှာ basic ကတော့ကျက်ဝက်ပင်လယ်စာရှိမယ်ပြီးတော့မှဂုံးစားခြင်းလားဝက်ရောင်းထည့်ခြင်းလားဝက်စီပန်းထည့်ခြင်းလားကြောင်ကြောင်ထည့်ခြင်းလားအကြွက်ထည့်ခြင်းလားအဲ့လိုမျိုးကိုရွေးချယ်သူရွေးချယ်စိတ်ကြိုက်ရှိသူရွေးစားလို့ရအောင်ပေါ့နော်ခင်ရတော့ကိုတော့ဗိဟင်းနေသူကင်းမောကောင်းခြင်းသိလေးရှိမယ်ကျို့ဟင်းမွေးလေကြတော့မာရင်တော့ချက်ပြီးတယ်ပေါ့နော်ကျို့ကြောင်ရံခွက်လွေကြတော့ဒီကကြီးကြိုက်ပဲဒီကစားတယ်ပြုံမွေးငါးလေးစားတယ်ချူခွဲတွေအများကြီးရမယ်အုံလို့နဲ့ချူခွဲတွေပေါ့နော်ဗိချူခွဲရမှာပြီးတော့အေးတွေဗိအေးတွေရမယ်ရတာလိုက်ရတယ်ကိုတို့လည်းတကယ်ဖိတ်ရတာစစ်စစ်ကိုဖိတ်နေတာတချို့ကုံချမ်းနေဆိုတော့ကိုတို့ဖိတ်ကနေတော့မာတယ်အခုညာကိလေးခက်ခဲနေမယ်လေကိုရအောင်မာတယ်အဓိကဖိတ်ရတာစစ်စစ်ဖြစ်အောင်လို့ပေါ့နော်အာပုံပြီးတော့မြုံမို့မပြောပါအောင်ပြီးတော့မလောအုံတို့မုတ်ခွဲသိပ်နောက်ထပ်တုံးမှုတွေရှိပါသေးတယ်ခင်ဗျ1000ဝန်းနေစရှိရပါဘောနော်ချိုးခွဲ1000နဲ့1500ရှိမယ်ကကြီးကဲဆိုလည်း9000ဝန်းနေစရပါဘောနော်9000နဲ့ကိုဆိုင်အမြင့်ဆုံးကတော့9500ရှိရခင်ဗျအဓိကကြတော့ပေါ့နော်ဒိတ်ကကြီးကိုက်ကိုဒိတ်ကကြီးကစစ်စစ်လေးစားခြင်းနဲ့ပြီးတော့ဟိုဘယ်လိုလဲရွေးချယ်ကြရလဲအများကြီးရှိတယ်ပြီးတော့ချုပ်ပွဲတွေအများကြီးရှိတယ်အဲကြောင့်အစားအသောက်တင်ဆန်းကိုစားခြင်းနဲ့တူတယ်ဒိတ်စားဒိတ်ရတာစစ်စစ်ကိုခံစားခြင်းနဲ့တူတယ်ဖိတ်ခေါ်ပါတယ်